Kain daya ayam juga melia, ko kandai tetenggu na tangja melia. Ini zatnaran ini tangai yang aja cakup, ko zatnya tangtong ya kuna selikuna, tetenggu lagi ni. Karena ini tangtu selikuna auto balatong saya, enggan ini aja ece. ยังคงดันดีต่อจิตสันดานอยู่เนี่ยเอาฉันได้ยกเวทีที่เมืองลาลังการมีจังได้ด้วยไหนการมีวิญญาณวิชาเพื่อจิตมุ่งดีละวารินกาละธรรมะปุจจามิงละกามุอดวลละกามที่บิดกาธรรมะปุจจามิงละกามุอดวลละกาม ผู้เจ้าสู้ต่อจงจงเลยธรรมะปุจจาพิจารณาพิจารณาธรรมะดานะธรรมะปุจจาพิจารณาธรรมะดานะธรรมะเลสสังพิจารณาโอจะอัตตกงโกชาโกมาตุยสุเมตยาโตโดยอะไรอายุจะไหม กงโกชาโกมาตุยเตยะอาบมารินะตัมปาติทะไปคอยปริตาลีบาเจตาเจตมีโรโตเมเตยะชิกินสิกังเวนติเตนเจตาเตนเจตมีโรติอาบมารินะมะเมนุริยะมะโปมะสะตะจวานุจะอาบมาระขอเตยะเพียง กัตตบกิสานิทิฆะต้องเวปุเวกิสะปุตตะเมยะโลกังตัมปาริฏะกุคงโกชากุสีมาหุกามุโตอวสังอาสังวะกังสามะเตปิปิสงจะสิกงยะตะรีกงโกชากุมาตุย ကိုယ့်ရဲ့ကုံကိုရှာရင်ကိုယ်စီမှာပဲတွေးမှာပါကိုယ်စီမှာပဲတွေးအောင်ရှာပါခေါင်းအကြီးဆုံးဖြစ်တဲ့ယရနာသုံးပါးရှိတဲ့တိုင်းပြည်မှာနေရတာဆိုတော့တကောင်းကုလည်းကိုယ်စီမှာအကောင်းကောင်းနေတွေးအောင်ရှာနိုင်ပါလေရဲ့ခေါင်းအကြီးဆုံးဖြစ်တဲ့ ยานาต้องมาชีเดตันปีมาลูกเชื่อใจยานี่จะว่าอะไรแต่กุตุกังอ่ะที่ชาญยาวีปีต่อปีไล่ชาวาเยอะตัวว่าชอบปีต่อไม่สุดหรอกแต่ลูดาแต่ลูดาตัวว่าสาวเวนี่ยังเด็กลงเลยชาเล่นเล็กปีต่อนอกเปลี่ยนเลยยังไม่เส้นยังลูดาไม่ทำหกคู่ ตาไม่เห็นเนี่ยกูต้องเสียเทวยาตราเต็มจงพี่จริงอาจถูกไปแล้วเพราะว่าเหตุเปลี่ยนไปอาจจะเห็นขันยิ่งเนี่ยเราขอสวยอะไรตัวข้าคิดเลยนะพ่อมาอันนั้นเราไม่ไปแล้วเชื่อกูยึดตัวเนี่ยไม่อาจจะกูยึดตัวเนี่ยไม่เส้นเนี่ยรูดานจะคิดเลยลองจารีปูมีโชว์ไปแล้วเราเปลี่ยนเลยไม่เส้นเนี่ยรูดานจะไม่หกกู เราได้เราได้มีสติแล้วยังจะเอาเชื่อเดียวไปปารมีนี่กุศลเสร็จเดียวจะเราเป็นชมพีทุกข์กิเลสอาบมาอันนั้นอยู่ล้มมือพี่ชีวิตตัวนี้เนี่ยถ้าเกิดจะตั้งเนี่ยเนี่ยถ้าตั้งใจลุกขึ้นเนี่ยไม่รู้ว่าจะนานนิดเดียวเด็กกุศลกันมาปูเลยครับ ตาดนายรนาจอบอยู่แล้วเด็กกุตุกังอ่ะวิเชียรที่เราพูดมาแล้วเพราะว่ามาเปลี่ยนไปก็แต่ขันลูกคอยอะไรเปลี่ยนไปก็ทุกข์ขันเนี่ยกิเลสอะไรนักบวชอันนั้นอยู่ล้มบ่บวชด้วยอาบยาบวชด้วย ยานาชีเดตันปีโคเตกุตุกังอะปูไลปะเร
လောင်စားပုံပြီးဆိုပြီးတော့တော့ပြန်လဲရမယ်အဆင်မဟုတ်ဘူးတဲ့လောင်စားပြီးဆိုင်ပြီးတော့ကျက်အောင်ချက်ပြုတ်ပြီးရင်ကျက်အောင်ညင့်တင်ပြီးရှိဖို့တွားနေရမယ်သက်ကိုကြည့်တတ်နေရမယ်ချက်ချမ်းသာလူဟုတ်ပါတယ်လူဘဝမှာပိုက်ဆံပစ္စည်းစားတဲ့ဈေးဘဝဥစ္စာတွေဒီကတော့လောင်စားတွေပါဒုက္ခသစ္စာလောင်စားတွေပါလောကမှာထင်းများပုံပြီးတော့တချို့ကထင်းကိုမေးဆက်တဲ့နေရာမသုံးဘဲနဲ့ဒီတိုင်းမေးချုပ်ပြလိုက်တယ်ဒီလိုကတိဖြစ်သွားတချို့လည်းကြာကြာသွားဘာမှအရှိရစားစရာလဲပေါ်မလာဘူးအဲ့ဒါမျိုးပဲစားဝင်နေရလောက်တင်ပန်းနဲ့လောက်ပြီးတော့လူလုံးနေတဲ့ပုဂ္ဂိုလ်တွေဟာတရားစကားနဲ့အာမနာနဲ့ပြောရင်ထင်းတုံပုံကြီးချို့နေတာပါပဲဆံဘာလို့ရှာလဲဘာလို့ရှာလဲဗျအာစားဝင်နေရအတွက်ပေါ်ဗျပစ္စည်းဘာလို့ရှာလဲစာဝင်နေရဲ့အတွက်ပေါ်ဗျစီပါးကြီးဘာလို့လုံးတာလဲဗျစာဝင်နေရဲ့အတွက်ပေါ်ဗျစာဝင်နေရို့ပန်းတံလောက်တယ်ဆိုခုနဘဝရဲ့အတိုက်အခါနှစ်ယောက်ဖြစ်တဲ့ဒုက္ခကိလေသာအောက်မှာပြပြဝပြီးတော့အရှုံးပေးရတဲ့ဘဝပါစာဝင်နေရို့ပန်းတံလောက်ထားမယ်ဆိုရင်တောင်ရာပုံမီးချိုးတာပါဒုက္ခမိဘုံထဲမှာထက်မီးချိုးပြလိုက်တယ်ကိလေသာမိဘုံထဲထက်မီးချိုးပြလိုက်တယ်အဲ့ဒါလည်းပဲတဘောကကုံသွားတော့လူရဲ့ကုံကပါတယ်လေကုံလည်းပေါ်မလာဘူးကုံလူစီရလည်းပါမလည်းပေါ်မလာဘူးသာဝတိရဲ့ကိလေသာဆိုပေမဲ့တကယ်တော့အကုသိုလ်ရတော့ကဘာမှပေါ်မလာတယ်လို့ဟုတ်လားလည်းတော့မဆုံးနာရလည်းတော့မဆုံးဒုက္ခပူရလည်းရောမသွားဘူးအဲရောအဲ့ဒါမျိုးကိုလောင်စာပုံမီးရှို့တယ်လို့ခေါ်တာအောက်စားစားလူကြီးရဲ့အလုံးတည်းပြကိုမပေါ်တဲ့ကြောင့်တော့ထင်းတုံးတွေဆိုတာမီးဆိုင်ပြီးချက်ပြုတ်ဖို့ပါထင်းတုံးမီးဆိုင်ဒီဘောဘောထမဲအိုဟဲအိုစသည်တင်အောက်ကမိထိုးဆက်ပြုတ်တော့ထင်းတော့ကုံတော့ကုံတာပေါ့ဒါပေမဲ့စားစရာထမင်းတွေနေစားတဲ့အရာတွေအာရှိစရာတွေပေါ်ပေါက်လာတယ်ဒါမျိုးကိုချက်ပြုတ်တယ်လို့ခေါ်တာပိုက်ဆံပစ္စည်းဈေးပွားဥစ္စာတွေရှာရှာပြီးတော့အပ္ပမာရလို့ခေါ်တဲ့တတိဉာဏ်နဲ့ချက်အောင်ချက်ပြုတ်မယ်စိတ်ဓာတ်တွေကိုကြောက်အောင်ချက်ပြုံးမယ်ကိုယ်အတွက်ကျွေးတော့ဒီလကြောက်အောင်ချက်ပြီးမှကျွေးမယ်သမာဓိကြောက်အောင်ချက်ပြီးမှကျွေးမယ်ဝိပဿနာကြောက်အောင်ချက်ပြီးမှကျွေးမယ်ချက်ရနေပဲကျွေးမယ်မေတ္တာစုတွေကျွေးတော့ဒါနာကြောက်အောင်ချက်ကျွေးမယ်ဒီလသမာဓိဝိပဿနာကြောက်အောင်ချက်ကျွေးမယ်သူကကုံတော့ကုံတယ်ဗျာဒါပေမဲ့တော့ကအာရှိဇာရလတ်တဲ့ဂုံလို့ခေါ်ဆိုရတဲ့အာရှိဇာရလတ်တဲ့ကတန်းစီပေါ်လာတာဗုဒ္ဓသာသနာယရဏကျော်မိဂုခွင့်ရတော့ဂုံအကြီးဆုံးဖြစ်တဲ့ယရဏ၃ပါးကိုမိဂုခွင့်ရတော့သူ့မှာဂုံတိုင်းဂုံတိုင်းရလတ်တဲ့ဒီပဲပေါ်ပေါ်လို့လာပါလားဂုံတိုင်းဂုံတိုင်းဂုံဂုံနေပေါ်လို့လာတာစကားမေတ္တာကုံနေလို့ပြောတာတကယ်တော့ကုံနေတော့ကရလကအများကြီးပေါ်လာပါလားကို့အတွက်ကြီးတော့လဲတန်တာဗျာဒီခန္ဓာကြီးရတောင်းလိုက်တာတစ်ခါတစ်ခါကြီးမှတလောက်ကလေးတလောက်ကလေးကြီးတာပါရလိုက်တာကြီးရမဖို့နေပါအရောက်အချိုးပြလို့မကုံနေတာဒီတောင်ဖို့မဆုံးဖြတ်နိုင်တာဒီပြန်ပြန်ရဒီခန္ဓာကြီးရတာတကယ်တောင်းပါတော့ပါအဲ့ဒါထမီးဆိုင်ပြီးချက်ပြုတ်တဲ့လူတွေရဲ့ဂုံတွေရလာလို့အတက်ပြောကျုံသွားတဲ့စကားပြ။တန်တရားတန်တယ်တန်တယ်တော်တော်ကျွေးရကြုံနဲ့တပြထင်းကုန်ပေမဲ့နောက်ကကြက်ထားတွေပါပါလာတော့
အားရှိတယ်အားတက်တယ်မိသားစုတွေဖြေလိုက်ပြန်တော့လဲတန်ကြတန်တယ်တန်တယ်သူတို့ကြွေးတာကဒီနေ့ဒီနေ့မတလောက်ကလေးရှိတာပါဘောဓသာသနာယရနာကျော်ဘုမကြီးရတာဆိုတော့တံဘမဆုံးဖြတ်နိုင်တဲ့ဒါနသစ္စာသမာဓိဝိပဿနာကောင်းမှုတွေအများကြီးရတယ်ကုန်တာကဘာမှမပြောတော့ရတာကအများကြီးအဲဂုံယူစရာကြီးကြံခဲ့တော့အတ္တတရောကျုံးသွားတဲ့ဂုံယူစကားပေါ့ဗျာနောက်ပဲဆိုမဲ့ပုံတဲ့ပြစ်ထားတော်မှတန်တယ်ဗျာမဲ့ပုံတဲ့ပြည်ရတယ်တန်တယ်ပစ္စည်းတွေကကြောင်းလဲဖို့ပြန်ပြီးအိဋ္ဌသဘောပြပြီးခါမှာပဲသူတို့ကမဲ့ပုံတဲ့သွားရတယ်မကောင်းတဲ့ဒုက္ခသဘောကိုသင်္ချင်ရှားရှားပြပြီးခါမှာပဲမဲ့ပုံတဲ့သွားရတယ်မပိုင်တဲ့သိုးမရတဲ့အနတ္တသဘောကိုသင်္ချင်ရှားရှားပြပြီးခါမှာမဲ့ပုံတဲ့သွားရတယ်ဟာပစ္စည်းတော်ရှားရွတ်နှစ်ပါလားမဲ့ပုံတဲ့ပြစ်ထားတော့ဂုံနဲ့ပြစ်ထားတဲ့ကောင်းအကြီးကျယ်ဆုံးဖြစ်တဲ့ရဏသုံးပါးနဲ့ကြီးကျယ်ခွင့်ရတဲ့ပုဂ္ဂိုလ်တွေကောင်းကြီးလာတဲ့ဗုဒ္ဓသာသနာရဏယောဂောနေရတဲ့ပုဂ္ဂိုလ်တွေအားလုံးကုန်နေရဆန်းဆောင်တတ်တယ်ရဗုဒ္ဓသာသနာနဲ့တွေ့ရတဲ့အတွက်ကြောင့်မိမိရဲ့ခန္ဓာအကြောင်းပြုလိုပဲဖြစ်ဖြစ်ပစ္စည်းဥစ္စာတွေအကြောင်းပြုလိုပဲဖြစ်ဖြစ်အာတ္တစီယာဂုံတွေကိုရယူတတ်တယ်ဂုံဆိုတာကကုဏဆိုတဲ့ပါဠိစကားပါအနာကြီးလေးအသက်လုံးလဲတော့ဂုံလို့ဖြစ်ပါသူကမြန်မာစကားစစ်စစ်မဟုတ်ပါဘူးကုဏဆိုတဲ့ပါဠိစကားကိုပါဠိပြပါဠိနဲ့ဆက်သွားပြီးတော့သုံးထားတဲ့စကားပါသူရဲ့မြန်မာလိုအဓိပ္ပာယ်လေးကမိမိတရားထင်ရှားစွာပြထားလူဤကုန်မိမိတရားတရားရဲ့သဘာဝပေါ်တော့ထင်ရှားပြတတ်တဲ့သောအတ္တတိကိုခုံလို့ခေါ်တာပါတကယ်ခုံအစစ်ကကောင်းမှုတရားပြကောင်းမှုတရားတာခုံအစစ်ပြအဲ့ဒီခုံကိုရအောင်ကုဏပါဠလိုပဲခေါ်ခေါ်ကုဏပါဠဂုံဆောင်တရားလိုပဲခေါ်ခေါ်ဓမ္မပါဠတရားဆောင်တရားလိုပဲခေါ်ခေါ်သာသနာပါဠသာသနာဆောင်တရားလိုပဲခေါ်ခေါ်အပမာရအရှိလေအပမာရတတိသူကံလိုက်တဲ့အခါကျတော့ဂုံကိုဖြည့်ဆည်းပြစ်တာကကိလေသာဗျလူကိုယုံညံ့အောင်အောက်တန်းချအောင်လုပ်တာကိလေသာဗျတတိဆိုတဲ့ဂုံဆောင်တရားသာသနာဆောင်တရားဒီကတံပေါ်အနစ်ချုပ်ပြတဲ့တရားကအဲ့ဒီကိလေသာယုံညံ့အောင်လုပ်တဲ့ကိလေသာကိုအနိုင်ယူနိုင်တော့မြင့်မြတ်တဲ့ဂုံပေါ်လာတယ်။အောက်တန်းကြအောင်လုပ်တဲ့ကိလေသာတွေကိုအနိုင်ယူလိုက်တော့မြတ်မားတဲ့ဂုံဆိုတာပေါ်လာပါတယ်။အဲယောမိမိတရားထင်ရှားစွာပြတာလူဤခုံခုံနေတဲ့မှာလူခုံကမှတကယ်ခုံအစ်စ်တယ်ဗောဗျဘုရားဆိုတာလဲလူသားကလည်းဖြစ်တာဆိုတော့အဲကသာဝကမဟာသာဝကစတဲ့အရှင်ရှင်ပုဂ္ဂိုလ်လဲလူကတာဖြစ်ကြတာဆိုတော့လူရဲ့ခုံကမှတကယ်ကိုစကားလုပ်ပြီးတော့ပြောရမယ်ခုံများဖြစ်ပါတယ်အဲယောခုံခုံဆိုတာပြတာပြောတာပါတရားအထက်ကိုတဲ့ရဲ့ပုဂ္ဂိုလ်ရဲ့တဘာဝပေါ်တော့ပြလိုက်တော့ဂုံခေါ်ပါတယ်ဂုံစစ်စစ်ကတော့သီလသမာဓိဝိပဿနာပညာခွဲ့တဲ့သိက္ခာ၃ပါးဒါနာလည်းပဲအဲ့ဒီသိက္ခာ၃ပါးလမ်းကြောင်းပေါ်ကနေပြီးတော့ပြုလုပ်မှမဲ့ဖို့နေဖန်ကိုဥတည်တဲ့ဂုံပြည့်တဲ့ဒါနာဖြစ်ပါလေသိက္ခာ၃ပါးလမ်းကြောင်းပေါ်ကကျလို့တာမဟုတ်တဲ့ဒါနကတော့လောကီကောင်းကျိုးတော့ပေးပါတယ်။မြတ်ဗုဒ္ဓဘာသာတော့သိကြပေါ့သူတော်မယုံနာပါဘူး။မြတ်ဗုဒ္ဓဘာသာဝင်နေတော့သိက္ခာ၃ပါးကိုရ။မြတ်ရဲ့၈ပါးကိုချုပ်ထားတဲ့သိက္ခာ၃ပါး။သူရှိပါပဲမြတ်ဗုဒ္ဓဘာ
ကျေကျေပြပါမေဖို့နိဗ္ဗာန်မေဖို့နိဗ္ဗာန်ဆိုတော့ဟုတ်ပါဘူးဒီပြင်တိုင်းပြည်တိုင်းပြည်ကြီးတွေပါမေဖို့နိဗ္ဗာန်စကားကိုမပြောကြပါဘူးစိဝါစကားတွေသာဝေနီစကားတွေဤပညာစကားတွေလောကစကားတွေအဲ့လောက်ပဲပြောကြပါလေမြန်မာကျတော့ကြီးကြီးကျယ်ကျယ်မေစကားဖို့စကားနိဗ္ဗာန်စကားတဲပြောပါလားဘယ်လိုဒီပါလေဗုဒ္ဓသာသနာရှိမှမေလန်းဖို့လားနိဗ္ဗာန်ငန်းကပွင့်တာဗျာဗုဒ္ဓသာသနာမရှိတဲ့အခါမေလန်းဖို့လားနိဗ္ဗာန်ငန်းပျောက်သွားတယ်ဗျာဘုလိုသာသနာလံပတ်တိခေအခါဖြစ်ပေမဲ့ဗုဒ္ဓသာသနာရောက်တဲ့တိုင်းပြည်နေရာမှာပဲမေလန်းဖို့လားနိဗ္ဗာန်ငန်းကပွင့်ပါဗျာပွင့်တယ်ဗျာဗုဒ္ဓသာသနာမရောက်တဲ့နိုင်ငံဒေသတွေမှာမေလန်းဖို့လားနိဗ္ဗာန်ငန်းကမပွင့်ပါဘူးဗျာမြမကြီးကတစ်ကဘာလုံးမှာဗုဒ္ဓသာသနာအပြည့်ဆုံးဆုံးအခိုင်အမာဆုံးအသန့်စင်ဆုံးကိုဒီတော့မေလန်းဖို့လားနိဗ္ဗာန်ငန်းကရှင်းရှင်းရှင်းပွင့်လေလားတကယ်တော့နိဗ္ဗာန်နဲ့အနည်းဆုံးတိုင်ပြောင်းဟောဒီမြန်မာပြည်ဗျအတိတ်ကုသိုလ်ကမှလည်းအဲ့လိုနေရာရွေးပို့လိုက်တာဗျမြန်မာပြည်ကနိဗ္ဗာန်နဲ့အနည်းဆုံးဗျဗုဒ္ဓသာသနာအပြည့်အစုံရှိတဲ့ကြောင့်ဗျဒါကြောင့်နှလန်းပေါ်လာနိဗ္ဗာန်ဟာရှိတဲ့နေရာမှာပဲဒီစကားပြောလို့ဖြစ်မှာပေါ့ဗျာဗုဒ္ဓသာသနာရှိတဲ့တိုင်ပြည်မှာပဲမြန်လန်းပေါ်လာနိဗ္ဗာန်ကပေါ်လာဆိုတော့ဘယ်တော့တန်းပြီဘာသာဗုဒ္ဓသာသနာကအပြည့်ဆုံးရှိနေတာဖြစ်တဲ့အတွက်မေဖို့နိဗ္ဗာန်စကားအာရပါရကြီးကြီးကျယ်ကျယ်ပြောကြမှာပေါ့ဗျာမေလန်ပေါ်လာနိဗ္ဗာန်ကသာသနာရှိတဲ့နေရာမှာမှတာပွင့်တာပေါ်တာဒါကြောင့်မေဖို့စကားနိဗ္ဗာန်စကားကိုဝန္တာအာရအာတ္တယောပြောနေကြတယ်မေဖို့နိဗ္ဗာန်စကားပုထုဇဉ်တွေပုထုဇဉ်တွေအနေနဲ့ပစ္စကမျက်မှောက်တော်မပြုရသေးပါဘူးအနုမာနမန်းဆပြီးတော့အာယုံပြုလို့ရပါတယ်ပရိယလမ်းညွှန်ချက်နဲ့မန်းဆတာကတကယ်ရမ်းတဲ့မန်းဆခြင်းမဟုတ်ပါဘူးတိကျသောမန်းဆခြင်းပါတကယ်ခုံပေါ်အောင်တိကျသောမန်းဆခြင်းပရိယလမ်းညွှန်ချက်နဲ့အတိအကျမန်းဆပြီးတော့အာယုံပြုလို့ရပါတယ်အလွန်ဆိုးတဲ့ကြိလသာကြီးဟောဒီမက်ကအမြတ်ပါကြွက်သွားအောင်အပြည့်ရှင်းတယ်ဆိုပဲဟာဒီမက်ကလိုချင်လိုက်တာဘုရားအဲ့ဒါကိုနှိမ့်ပေးတယ်ဆိုပဲနှုတ်တတ်ရှင်းသွားအောင်ညှင်းတတ်ပေးတယ်ဆိုပဲအမှန်တော့ဘုရားမေးရအကျိုးလည်းဟုတ်ပါလေဗျာမေးရအကျိုးအနေနဲ့မက်ပြည့်ရနဲ့ဘုရားတန်းရောက်တာပါကြိလသာနဲ့မင်းနဲ့ပြတ်သက်ထားတဲ့ကိစ္စကအငွေ့ရှင်းသွားအောင်ဘုရားနှင်းတက်ပေးတာပါအချိုးဆိုလည်းဟောပါတယ်ဟုတ်တယ်မဲ့ပြီးရင်ဘုရားတန်းရောက်တာလဲဟောတရားကုန်လို့၆ပါးတည်းမှာဓမ္မမင်းညာ၄ပါးမြတ်တရားတည်းအဂါလီကောငါရဲ့ခွန်ရဲ့စသည်တဲ့ရမန်းနေရှိဝဲကျိုးပေးကားလာမဆောင်ရပဲမောချမန်းစွာအခါမင်းရဲ့အချားမဲ့တဲ့ဆိုင်ရင်ဒီကိုယ်ကိုယ်ရိုးပေးတဲ့တရားမြတ်ပါပဲတကားတရားကျောင်းတော်၆ပါးတည်းမှာမပြီးရင်ဖို့ဆိုတဲ့အကျိုးကတဲ့ငါရဲ့ခွန်ရဲ့စသည်ရဲ့တောင်းနေရတာမဟုတ်ပါဘူးခုမတရားကဖြစ်ပြဲဆိုတာနဲ့စိတ်ကတန်းပေါ်တာပါစိတ်ကနဲ့တစ်ချက်ပြီးတာနဲ့ဘုရားတန်းပေါ်တာပါမြန်ပါတယ်တဲ့အကျိုးပဲငါရဲ့ခွန်ရဲ့စသည်တည့်ရငန်းလေရှည်ဝေးကျိုးပေးကားလာမဆောင်ရပဲမောင်ချမန်းစွာအခါမငဲအချားမဲ့ပင်စွန့်ရင်ပြီးဖြိုးဖို့ကျိုးပေးတဲ့တရားမြတ်ပါပြီတကားတရားပညာရဲ့တရားရဲ့ကိုယ်ကိုပြတဲ့နေရာအဲ့လိုပြပါတယ်အာအဲ့ဒီဘုံကတော့လိုချင်လိုက်တာကွာတိကျသောမန္တိခြင်းပေါ့အနုမာနမန္တိခြင်းတိကျသောမန္တိခြင်းတကယ်ရှိတယ်တကယ်စွမ်းတယ်တကယ်လိုချင်စရာကောင်းတယ်တကယ်ရအောင်လုပ်ထိုက်တယ်သူရကုန်တယ်ကြီးကျယ်ဆုံးကတော့လောကုတ္တရာဘုံပေါ့ဗျာလောကုတ္တရာကိုရဖို့အတွက်
တိခါ၃ပါးအကျင့်တရားများဖြစ်ကျင်နေတာဒါလည်းပဲမြင့်မြတ်တဲ့ကုန်ပါပဲဗျဘုရားနိဗ္ဗာန်ရောက်ချောင်းဖြစ်တဲ့ကောင်းမှုအားလုံးဟာမြင့်မြတ်တဲ့လောကုတ္တရာတရားဝေဧကံပေးမှဖြစ်တဲ့ကြောင့်မြင့်မြတ်တဲ့တရားကြီးဒီပဲမြင့်မြတ်တဲ့ကုန်နေကြီးပါပဲဒါကြောင့်မတရားနဲ့ငါတို့လိုချင်လိုက်တာဖို့တရားငါတို့လိုချင်လိုက်တာဟဲ့အစမတင်တန်တရားပဲဆိုလူလိမ်ခံလာကြရတဲ့ဒုက္ခတွေအပယ်ဆင်းရဲတွေဒုတိယဘဝရောက်တယ်ဩနာတိဆင်းရဲတွေဒီဆင်းရဲတွေအားလုံးနိဗ္ဗာန်ရောက်အားလုံးချုပ်ကျင်းတယ်ဆိုပဲဟာဒီလိုနိဗ္ဗာန်မှာလိုချင်လိုက်တာလိုချင်လိုက်တာနိဗ္ဗာန်ကိုအနုမာနနဲ့ပရိယလမ်းညွန်အနုမာနနဲ့မှန်ပြီမှအာယုံပြုပြီးတောင်းကြတာဗျဗမတိညာမတိနဲ့ရန်တောင်းတဲ့အတောင်းနဲ့ပေါ့ဗျာပရိယနည်းနဲ့လမ်းညွှန်ခြင်းနဲ့တိတိကျကျတည်ပြီးခါမှတိတိကျကျမှန်ပြီမှအာယုံတို့တောင်းတာပါဗျာအဲတော့မေဘောနိဗ္ဗာန်ဥတည်တဲ့တရားကမှတကယ်ဂုံရှိတဲ့ဂုံအစ်စ်တွေပါဂုံရှိတဲ့ဂုံအစ်စ်တွေဒါကြောင့်ဒါနာလည်းပဲတစ်ခါတုံးမလမ်းကြောင်းအတိုင်းဖြစ်ခြင်းရဲ့ကောင်းစေပဲသီလကုံသမာဓိကုံဝိပဿနာကုံအားလုံးပေါ့ယုံညံ့အောင်လုပ်တဲ့ကိလေသာဝအနံယူပြီးကမ္မယူထားတာဖြစ်တဲ့ကြောင့်မြဲမြတ်သောကုံအောက်တန်းကြအောင်လုပ်တဲ့ကိလေသာကိုအနံယူပြီးကမ္မရယူထားတာဖြစ်တဲ့ကြောင့်မြတ်မာသောကုံအခုပြိတ္တကောင်းတို့တော်ကောင်းနေဥပုပ်တိလစောင့်သုံးနေကြတယ်မြဲမြတ်တဲ့ကုံပါပဲဒါနာတွေပြုနေကြတယ်ဒီခါသုံးပါးလမ်းကြောင်းဘဝတူတာဖြစ်တဲ့ကြောင့်မြင့်မြတ်တဲ့ကုန်းတွေပါပဲသမာဓိတွေပွားနေကြတဲ့ဝိပဿနာတရားတွေပွားများအထောက်နေကြတယ်မြင့်မြတ်တဲ့ကုန်းတွေမြမမြေပေါ်မှာဆိုတော့သာသနာရှိတော့ပရိယာနဲ့လည်းနေတဲ့တွေ့လို့ရတယ်ပฏิပတ်နဲ့လည်းနေတဲ့တွေ့လို့ရတယ်ပရိယာပฏิပတ်ကျတော့ပစ္စကတိုက်ရဲ့မြင်မောက်တွေ့လို့ရပါတယ်ပရိယာပဋ္ဌာယောတာတို့ဆရာကုံတော်ယောတာတို့ပရိယောတာတို့မေတ္တာဖို့စာပေတေယောတာတို့စတဲ့ဥစ္စာတွေပရိယနဲ့ရှင်မရွတ်တွေ့လို့ရပฏิပတ်တိဘုရားရှိခိုးတဲ့ဘုရားအာယုံပြတဲ့ဘုရားကုံတော်ပွားတဲ့မေတ္တာပွားတဲ့တော်လည်းဝင်နေဆူဆိုင်တဲ့အလုံးလုံးတိုင်းအာယုံဆူဆိုင်ဒီမှာတိတိဆရာတတိဝရိယနဲ့ဓမ္မဒီပေါ်အောင်လုပ်တဲ့စေညင်တော်ခန္ဓာနဲ့သယုပဒနာရှိတဲ့ပฏิပတ်ရှင်မရွတ်တွေ့လို့ရဒီမြမမျိုးပေါ်မှာဂုံကြီးတဲ့တရားတွေနေရန်တွေးခွင့်ရှိပါလေ။ပฏิဝေဒဖြစ်တဲ့မေလေးပါဖို့လေးပါနိဗ္ဗာန်ကပစ္စိကမဟုတ်ပေမဲ့ပရိယလမ်းညွန်တဲ့အနုမာနာနည်းနဲ့တိတိကျကျအပေါ်မှာမှန်ပြီးမှတွေးခွင့်ရှိပါလေ။အဲရောက်ဂုံနေနဲ့နေစဉ်နေနိုင်ပါလေ။မဟာတမင်းစာရတဲ့ကြောင့်မေဖို့နိဗ္ဗာန်ရရပါလို၏သူကုံရှိရှိသမင်းစားတဲ့အကြောင်းသိအောင်လို့ဆုတောင်းပြတာပါမဟာသမင်းစားရတဲ့အကြောင်းမေဖို့နိဗ္ဗာန်ရရပါလို၏ဟောဟုတ်ပဲအိမ်မှာကြားသွားတယ်ဆုတောင်းတယ်အောက်မဲ့တို့ရောလဲသမင်းနေတိုင်းစားနေတာသူစားတဲ့သမင်းကဘယ်လိုသမင်းနေများသွားစားလို့မေဖို့နိဗ္ဗာန်ရောက်ရမှာလေတော့ဆုံးစားမင်းများကြည့်လိုက်တော့ဟောကပြန်ပြောတယ်။အာကျွန်တော်တို့ညီမတို့မင်းစားတာကကုဏပါဠိသာသနာပါဠိဓမ္မပါဠိလို့ခေါ်ဆိုထိုက်တဲ့တတိကိုအနာပိန့်ခေါ်ပြီးခါမှစားပါတယ်။တတိဆိုတဲ့ဘယမင်းတရားတတိဆိုတဲ့အကြီးအကဲအနာကိုပိန့်ခေါ်ပြီးမှစားပါတယ်။တတိဆိုကိလေသာတွေတိတ်ကြောက်တယ်အနာမကဲရပါဘူးလောဘတို့မောဟတို့မကြိုက်ကြတွေ့ရင်စိတ်ဆိုးတတ်တဲ့ထောသတို့အဲ့ဒါတွေကနတ်ကတ်လို့မရဘူးတတိကောင်းတော့ညံပွက်လာပါတယ်ညံပွက်လာတော့ဆန်းစားတာဓမင်းစားတာရှင်ရဟဆိုတဲ့ဆန်းစားတာပေါ့လူဆိုတော့ဓမင်းစားတာပေါ့သီလဖြည့်ရင်းနဲ့စားပါတယ်အာယူတော်တဲ့တိလအဖြစ်ပေါ်အာယူတဲ့အနေနဲ့စားပါလေ။သမာဓိဖြစ်ပေါ်အာယူတဲ့အနေနဲ့စားတယ်။သမာဓိဖြည့်ရင်းနဲ့လည်းပဲတတိဝရိယတွဲပြီးတော့ဓမ္မမောမေတ္တာပို့ပြီးတော့စားပါလေ
ဝိပဿနာရှုရင်းနဲ့စားပါတယ်ဝိပဿနာရှုဖို့အာယူရနေလဲစားပါတယ်ဒုတိယဓမ္မလောက်ရောက်သွားတာနဲ့ပထမဓမ္မလောက်တုန်းကတိတက်တဲ့အသေးစိတ်သိစရာယုတ်တရားဓမ္မလောက်ဟောဒီဒုတိယဓမ္မလောက်ကိုပါမလာတော့ဘူးဟဲ့ပထမဓမ္မလောက်တင်ချုပ်ပြောက်ကုန်သွားပြီဟဲ့အနိစ္စနဲ့အဲ့လိုစားကြည့်ပြန်ဓမ္မလောက်တန်ဓမ္မလောက်တန်တတိနဲ့ချက်ကနေချက်ကနေပန်းပါပြန်ညာနေရှုရှုသွားလိုက်တော့ဓမ္မစားလက်ပြီးရောတိလာသမာဓိဝိပဿနာပညာအများကြီးဂုံတွေတက်သွားပါလေဒီတိက3ပါးဆိုတာကမြေခင်7ပါးကိုချုံးတာတော့ဆိုတော့နလန်ပေါ်လာနေပါလားဖြောင်းဖြောင်းကြီးကိုဒါကြောင့်ဖြောင်းဖြောင်းပြောလိုတာကကျွန်တော်ဓမ္မကျွန်တော်ဓမ္မဓမ္မစားနေစင်မှာပူဇာနာစာတေစာကျွေးတဲ့အနေနဲ့စားနေခြင်းမဟုတ်ပါလောင်စာမီးပုံရှိုးတဲ့အနေနဲ့စားနေခြင်းမဟုတ်ပါလောင်စာမီးဆိုင်ပြီးချက်ပြုတ်တဲ့ပုံစံမျိုးနဲ့စားနေခြင်းဒါဖြစ်ပါတယ်ဓမ္မဆိုတဲ့လောင်စာတွေကိုမီးဆိုင်ရပြီးတော့တတိဉာဏ်နဲ့တိတိကျကျဒီလာကျအောင်ချက်လို့သမာဓိကျအောင်ချက်လို့ဝိပဿနာဉာဏ်ပညာတွေကျအောင်ချဲပြင်မှာစားသုံးတာပါဓမ္မစားနေခြင်းရတဲ့ဒီသိက္ခာ3ပါးကောင်းမှုတရားကြောင့်လမ်းကကိုမမလန်းပေါ်လာနေပါလားဖြစ်နေတဲ့အတွက်လက်ပေါ်နေပါရရပါလို့မျက်မှောက်ပြုရပါလို့ဤလို့တောင်းတာပါဟောဓမ္မဝန်တက်လေသာသနာရောက်ပါလေဗျဂုံရှိရှိဓမ္မစားတယ်ပေါ့ဗျာဂုံရှိရှိဓမ္မစားတယ်ဂုံသွားတဲ့နောက်ကအာကုဇီယာတရားတွေပေါ်အောင်သူစပ်ပြတာပေါ့ဗျာအဲ့လိုစသည်ခြင်းပေါ့ဗျာဂုံရဲ့အကုန်လုံးဆွမ်းအားတွေရအောင်ယူနိုင်တယ်။ဒါကြောင့်ဒါနရှင်ဆိုဒါနလုံနိုင်တဲ့သူရဲ့စေရနာအာရီတရမေတ္တာပညာအာရီဂုံကနေဒါနဆိုတဲ့ဂုံကနေဂုံရှင်ကိုပေါ်သွားအောင်ပေါ်ပြပေးပါတယ်။ဒီပုဂ္ဂိုလ်ကတိလပြည့်စုံတဲ့ပုဂ္ဂိုလ်ဩတိလကိုတော်တော်များနိုးတာတိလနဲ့တောင်းတရားတရားသိကောင်းတာကိုပညာနဲ့သိကောင်းတာစေရနာနဲ့သိတတ်တာကိုလို့သူရဲ့သဘာဝတွေပေါ်သွားအောင်တိလစီတဲ့ကောင်ကပေါ်ပြပေးပါတယ်။သူကတမာတိကြီးတယ်ဗျာ။တမာတိအကောင်းတယ်ဗျာ။ဘယ်နေရာမဆိုရောက်ရက်ခတ်မဟုတ်ဘူးဗျာ။ဓာလွန်ခါကြီးတိဘာမှမရှိဘူးဗျာ။သူလူပုံကံမောင်းလေးကြီးရတာ။ချက်ကနေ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 နဲ့အချင်းနဲ့အင်အားဖြုံးတိမှုတွေတော်တော်နည်းတယ်ဗျာ။တော်တော်တော်ရရားတမာတိအားရှိတယ်။ဒါဆိုရင်ဒီတမာတိစီတဲ့ကောင်ကတမာတိပိုင်ရှင်ပြည့်တဲ့ပုဂ္ဂိုလ်ကိုပေါ်လွန်သွားအောင်ပေါ်ပြပေးတယ်။သူကဒီလိုပုဂ္ဂိုလ်ပါလို့ဂုံကလည်းဂုံတရားပုဂ္ဂိုလ်ကိုပေါ်သွားပေါ်ပြပေးပါအဲ့လိုပေါ်ပြပေးတဲ့စာအုပ်ကိုပဲဂုံလို့ခေါ်တာပါသူကဥပဒနာအတင်းညာတော်ရည်ကျက်တယ်ဗျအနေထံတတ်တယ်ဗျဘောအမြင်ရှင်းတယ်ဗျအဲ့ဒီဥပဒနာညာပြဂုံကသူ့ရဲ့ဉာဏ်ပိုင်ရှင်ပုဂ္ဂိုလ်ကိုပေါ်လွန်သွားတဘာဝတွေပေါ်လွန်သွားထင်ရှားအောင်ပေါ်ပြပေးတယ်။ဒါကြောင့်မိမိတရားထင်ရှားစွာပြတာလူဤကုံကုံအစစ်တည်းကောင်းမှုတရားဒီကောင်းမှုကုံကကုသမာဖြစ်ရမယ်။ဒီမှာထွက်ရှားလို့မရပါဘူး။ဘယ်မှာထွက်ရှားရင်ပစ္စည်းတော်တွေ့မှာပေါ့။ပစ္စည်းရသူရသက်သက်ဒါနဖြစ်တာမှမဟုတ်ပဲ။ကုသရာစေတနာဒါနနဲ့ပေါင်းမိမှာဖြစ်ဒါနဖြစ်တော်မှာပေါ့။ကိုယ်စီမာဒါနကိုပေါ်လာဖို့ကြတော့ကိုယ်စီရစေရနာဒါနနဲ့ပေါင်းပေးပါလေရပါ။အဲတော့ဂုံကိုကိုယ်စီမာပြန်ရှားရပါလေ။ပစ္စည်းပေးုံတသက်နဲ့လည်းဒါနဖြစ်တာမဟုတ်ပါဘူး။ကိုယ်စီရစေရနာဒါနကူမသရမေတ္တာပညာလွန်ဆုံးမွန်းထောင်ထားတဲ့စေရနာဒါနကူမသာဒါနဖြစ်တာပါ။အဲကိုယ်စီမာပဲရှားရမယ်ဒီလာကိုကိုယ်စီမာရှားတမာတိကိုကိုယ်စီမာရှားဝိပဒနာကိုကိုယ်စီမာရှားရလို့လားရတယ်မဖြစ်လို့လေခွန်အကြီးကျယ်ဆုံးဖြစ်တဲ့ယန္တာသုံးပါးနဲ့နေရနေတဲ့ခြေသေးွင့်ရနေတဲ့ကြောင့်ခွန်အကြီးမားဆုံးဖြစ်တဲ့ဗုဒ္ဓသာသနာယန္တာချောပမာရောက်ရှိနေတဲ့ကြောင့်တရားကုန်နေနေရင်နေစေရအောင်ဉာဏ်ဝင်ရှိပါတယ်နောက်တစ်မျိုးကခုနဆိုတာကနဆိုတဲ့ပါဠိရလာတယ်ကနဆိုတာအရေးကပေါ့ကနမှာခါကို
အားလေးကိုဥပြောင်းပြီးတော့မှကုနာလို့ခေါ်တာရေတွက်တာစကားလုံးစကားလုံးကရေရပါမြတ်တာလူဤကုန်စကားတစ်ခုလုံးပြီးမှမျက်မျက်နုံနုံနဲ့ရေတွက်ရတာဖြစ်တဲ့ကြောင့်လဲဂုံခေါ်ပါတယ်စကားတည်းမှာထည့်ပြောလောက်တဲ့ဂုံကလဲလူဘဝရှားကြည့်ပေါ့ဗျာသိရင်ကနန်းဆိုတော့ကုသတရားတစ်မျိုးတည်းပဲရှိပါလေ။ဇန္တရားဧည့်တဲ့ခုံနေပါဗျာ။ဧည့်တဲ့ခုံလေးကအချိန်တိုင်းကြောက်ွယ်ကုန်တာပါဗျာ။သိရင်ကတော့တတိယဥဆောင်မှုကောင်းရင်မဖို့နေပါအထိတတိယအနေနဲ့လိုက်လို့မှာပါဗျာ။ဒါကြောင့်စကားတစ်ခုလုပ်ပြီးရည်တိုက်စရာခုံဟာကောင်းမှုတရား။တကယ်တော့လူစည်းစင်အစ်စ်ကလည်းပဲကောင်းမှုတရားပါသူရဲ့စည်းစိမ်အစ်စ်ဘယ်တော့မှမယိုးနိုင်တဲ့လူဘဝမှာစည်းစိမ်အစ်စ်ကကောင်းမှုတရားရ။နတ်များမှာငါပြအယုံကာမဂုဏ်ကသူတို့ကမယိုးနိုင်ဘူးလို့ဆိုပါတယ်။နေတိုင်းတွေးနေရတဲ့အယုံတရားယိုးတယ်လို့မရှိဘူးလေ။လူလည်းအဲ့လိုပဲဒါနလုပ်ရတာနေတဲ့လုပ်တာမယိုးဘူးနော်။စိတ်ချမ်းသာကျေနွလို့ဝမ်းသာလို့အတဲစည်းစိမ်ပေါ်ပြ။တိလနေတိုင်းကျင့်သုံးနေရတာမယုံနိုင်ဘူးနော်ဒီလကုံနဲ့နေရတာဒီလအကျင့်နဲ့နေရတာဒီကျမအားပြက်လို့ရှင်းလို့လွန်သားလို့ဘာလို့ပါလဲဒီလဩဒီလကလူရဲ့ဂုံကိုလူရဲ့စည်းစိမ်ကိုစည်းစိမ်ရစည်းမလို့မဝနိုင်တာမယုံနိုင်တာတမာရီပွားလို့မယုံနိုင်ပါဘူးဗျာလူစည်းစိမ်ရစည်းကိုဗျာဝိပဿနာတရားပွားများအားထုတ်လို့မယုံနိုင်ပါဘူးဗျာလူရဲ့စည်းစိမ်အစ်စ်ကိုဗျာဒါကြောင့်စကားတစ်ခုလုပ်ပြီးပါပြောကြတဲ့ပြောရတဲ့အရာဖြစ်တဲ့ကြောင့်ဂုံလို့ခေါ်တယ်ဗျာဘုလိုဘုန်းကြီးအိုကြီးအဟံလို့လဲဂုံရှိအောင်အဟံလို့လို့ရတယ်လေခုနကပါဠိဖြစ်တဲ့တတိလေးကံညာလေးဖောအဟံရာခန္ဓာကလာရမယ့်ခန္ဓာဖြစ်လို့မင်းရအနာအသေးစားဝင်လာတာပေါ့ရှင်းတ်ပါတော့ကွာနာရမယ့်ခန္ဓာမလို့နာတာရှင်းတ်ပါဩငရဲ့နေစာရင်ဒီအဟံပါမှမပြောတော့ပါဘူးကွာအသေးပွဲပါအသေးပွဲပင်ဖြစ်တော့လဲကြီးကျယ်တယ်ဆောင်းအောင်တုတ်တော်ပေးတယ်ကြောင်လဲဖောက်ပြန်တဲ့အိစာသဘောမသိကျင်အောင်ဆောင်းလို့မရဘူးတင်းတင်းရှားရှားကြီးပြတတိတာဉာဏ်ဤရှုမြင်ရတဲ့ဒုက္ခသဘောသူတင်တင်ရှားရှားပြတယ်မသိကျင်အောင်ဆောင်လို့မရဘူးအဲဒါကိုတတိစိတ်ဉာဏ်ဤရှုအလိုမလိုက်တဲ့အစိုးမရတဲ့အနတ္တသဘောသူတင်တင်ရှားရှားကြီးပြတယ်မသိကျင်အောင်ဆောင်လို့မရဘူးအဲဒါကိုတတိစိတ်ဉာဏ်ဤရှုဩအဟံလောက်ရတာမဆိုးဘူးဟေ့အနိစ္စကောင်းကောင်းပြီးတဲ့သဘောပေါက်တယ်ဟာဒုက္ခကောင်းကောင်းနားလေဟာအနတ္တကောင်းကောင်းသဘောပေါက်တာအဟံတော့ဂုံရှိရှိလုံးလို့ရတယ်နော်ဒါဂုံပဲရသူကကောင်းတော့မကောင်းဘူးအနာဆိုတော့ဒါပေမဲ့တတိညာကုဏပါဠိဂုံဆောင်တရားလေးနဲ့ညာဖော်လို့လိုက်တော့ကောင်းလိုက်တဲ့ဂုံတွေဗျာမယိုးနိုင်တဲ့ဂုံတွေအများကြီးပေါ်လာပါတယ်ဒီမကောင်းလည်းအဲ့လိုဆူတောင်းရရတယ်လေ။ဒီအနာကြောင့်မေဖို့နိဗ္ဗာန်ရရပါလို့ဤ။အနာအပေါ်ကတတိဉဏ်ထားပါတယ်။အနာကိုအောက်ကနေထားပါတယ်။ဒါတဲ့အနာအပေါ်မှာသူတင်နေရှားရှားပြနေတဲ့အနိစ္စသဘောကိုဉာဏ်နဲ့ရှုလို့တင်နေရှားရှားပြတဲ့ဒုက္ခသဘောကိုဉာဏ်နဲ့ရှုလို့ကိုယ်အလိုမလိုက်ဆန့်ကျင်ပဲလို့အနာဆန်းတဲ့အနတ္တသဘောကိုတတိစိတ်ဉာဏ်နဲ့ရှုလို့ဝိပဿနာသွားအားဖြင့်ရအောင်ယူလိုက်ပြီဆိုရင်ဝိပဿနာပေါ်ရင်ဒိဋ္ဌာ၃ပါးလုံးကအကုန်လုံးရနိုင်တော့တာလေဗျ။နေမကောင်းခြင်းပါ။အဟံလုံးစင်လေးမှရှုလိုက်ရတဲ့ဝိပဿနာသွားအားကြောင့်ဓမ္မမဟုတ်ဒိဋ္ဌာ၃ပါးသွားအားကြောင့်မေဖို့နိဗ္ဗာန်ရရဘာလို့ဤအောင်မဲ့တောင်းလို့ရတယ်ဗျ။ဒါကုံပဲလေနာရင်ကုံနဲ့ကုံရှိရှိနာမယ်အိုတော့လေကုံရှိရှိအိုမယ်ဇာနာသုံးပါးရှိတဲ့တန်းပြီဆိုတော့ဗျာ
ကုံစကားအာရပါရနေရာတွေကပြောလို့ရတယ်ဗျလမ်းသွားတာလေးကုံရှိရှိသွားမယ်စားရတော့တာကုံရှိရှိစားတော့မယ်ချက်တာပြုတ်တာကုံရှိရှိချက်မယ်ပြုတ်မယ်ကလေးထင်းတာကုံရှိရှိကလေးထင်းမယ်တဏှာလေးပေါ်အောင်ပေါ်ထုတ်လို့ဝိယဝိဇ္ဇာတိတ္တသာအရေပေါ်အောင်ပေါ်ထုတ်လို့မေတ္တာကုဏာလေးတွေပေါ်အောင်ပေါ်ထုတ်လို့ဝိပဒနာအသေးလေးတွေပေါ်အောင်ပေါ်ထုတ်လို့ဂုံရှိရှိကလေးထိုင်နေရဆေးရမျိုးချကောင်းမှုတရားတွေနေတိုင်းရအောင်ယူနေနေရဂုံအစ်စ်တွေပေါ်အောင်ပေါ်နိုင်တယ်ထ้ายအောင်စကားလောကရေရပါမြတ်တာလူဤဂုံစကားတစ်ခုလုပ်ပြီးတော့ရေရတာဖြစ်တဲ့ကြောင့်ဂုံလို့ခေါ်တယ်လောကမှာဘုက္ကာရမှာဖွတ်တစိတ်တွေစကတ်တဲ့လူတွေဆိုလဲချင်းချင်းလဲပြေးတယ်တကယ်အဲ့ဒီရလာတဲ့ဘောတစိတ်ကိုဂုံထင်းနေကြတာဗျသူကဂုံမဟုတ်ဘူးလေဗျသူကချီးကျူးတာလေဗျချီးကျူးတာချင်းချင်းတာပူဇော်တာလေဗျရဟန်းတော်များဆိုရင်ပူဇော်တာပေါ့ဗျအဲ့ဒီဘောတစိတ်နဲ့တန်တဲ့ကုံသူ့မှာအတိကုံအကျင့်ကုံစမ်းဆောင်ချက်ကုံရှိတယ်ဗျအတိကုံနဲ့တန်လို့ဟောကမပူဇော်ဘဲမနေနိုင်လို့ပူဇော်တာဗျမချင်းမြင့်ဘဲမနေနိုင်လို့ချင်းမြင့်တာဗျမပေးဘဲမနေနိုင်လို့ပေးတာဗျဒါကုံအစင်းမဟုတ်ဘူးဗျခုနပြောဆိုကုံအပြင်းမရှာလို့မရဘူးဗျကုံကကိုယ်စီမှာပဲရှာရတာကိုယ်စီရရှာဖွေဆူဆောင်လို့ရတဲ့ကုံနဲ့ထိုက်တန်တဲ့ဘုရားပူဇော်မှုပြုကျင်တော့ပူဇော်တာပါဗျတကယ်ကုံအစိကကုစီမားရစ်ကြလို့ရပါလေဗျဘယ်မှရှာလို့မရပါဘူးဗျတခါငင်းမြတ်လူကစီပူရထူလာလူဤကုန်ဒါလည်းပဲခုနာပဲခုနာကစီပူခြင်းစုဆောင်ခြင်းလက်ရှင်ရင်းစရာအသေးပဲရပါလေမြင့်မြတ်လူကစီပူရထူလာလူဤကုန်မြင့်ကျင်တဲ့ပုဂ္ဂိုလ်တွေမြတ်ကျင်တဲ့ပုဂ္ဂိုလ်တွေရအောင်စီပူထိုက်တယ်ဖြစ်ကျင်ထိုက်တယ်စုဆောင်ထိုက်တယ်ဒါကြောင့်ဂုံတဲ့ဘယ်လိုတော့ဆိုတော့တတိနဲ့ကိလေသာကိုယုံညံ့အောင်လုပ်တဲ့ကိလေသာကိုအောက်တန်းကြအောင်လုပ်တဲ့ကိလေသာကိုအနာရောလွှမ်းမိုးပြီးပါမှာဒီတရားကုံတွေအရယူရတာကိုဒီတော့မြင့်မြတ်ခြင်းတဲ့ပုဂ္ဂိုလ်ဟာသီလကုံရအောင်ယူရမယ်၊သမာဓိကုံရအောင်ယူရမယ်၊ပညာကုံရအောင်ယူရမယ်၊သာအာရီရအောင်ယူရမယ်။ဒါပေမဲ့အမြင့်ဆုံးပြည့်ကျတော့ဘုရားမေဖို့တိနိဗ္ဗာန်တိရလူတဲ့ပုဂ္ဂိုလ်တွေဟာဒီသီလစတဲ့ကုံတွေကိုမရမနေဖြောင်းကျူစားရမယ်၊မြင့်ကျင်လို့ရှိဧကံယူရမယ်၊မြတ်ကျင်လို့ရှိဧကံယူရမယ်ကိစ္စပေါင်းသူတော်ကောင်းတွေမြင့်ကျင်လို့ဥပုသ်ဆောင်ရပါတယ်။မြတ်ချင်လို့ဥပုသ်ဆောင်ရပါတယ်။တကယ်လဲဥပုသ်ဒီကအလုံးစုံပြည့်စုံတဲ့ပုဂ္ဂိုလ်များဟာမြင်လဲမြင့်တာပါပဲ။မြတ်လဲမြတ်တာပါပဲ။ဒါကြောင့်မြင့်မြတ်လူကစီပူရထူလာလူဤကုန်။သူဟာသူဟာသူမြင့်လို့မြတ်လို့မရဘူးတဲ့။တရားစွာအနေမှာမြင့်လို့မြတ်လို့ရတာ။လောကမှာတရားပေါ်လာတာကကိုယ်မှရုပ်အောင်ညအောင်လုပ်တဲ့ကိလေသာကိုအနာယူလုံးမိုးပြီးတော့တရားပိုင်ရှင်တွေမြင့်ဖို့မြတ်ဖို့ပေါ်လာခြင်းဖြစ်ပါလေ။မြင့်မြတ်လူပဲစီပူရာထူလာလူဤကုန်တခါခြင်းညိုနာယူဖူးမြော်ပူဇော်လိုလက်ခေါ်စီအညာလွန်ထူးခြားမြင့်မားလူဤကုန်နာယူဖူးမြော်ပူဇော်လိုလက်ခေါ်စီအညာလွန်ထူးခြားမြင့်မားလူဤကုန်ဆရာပါတော့မြတ်စွာဘုရားရဲ့ဂုဏ်တော်ကြီးကြားရတော့ဘုရားတက်တော်ချင်းရှားရှိတုန်းကဆိုရင်ပေါ့ဘုရားဂုဏ်တော်ကြီးတဖွာဖွာပြောဘလောက်တော်တဲ့အကြောင်းဘလောက်ကောင်းတဲ့အကြောင်းဘလောက်မြင့်မြတ်တဲ့အကြောင်းဘလောက်ဆွမ်းတဲ့အကြောင်းသတ္တဝါများကောင်းကျိုးဘလောက်ဒီဆန်းဆောင်နေတဲ့အကြောင်းအဲ့လိုရှားရတဲ့အခါဟိုးဘုရားနဲ့မတွေ့ရဖြစ်တဲ့ပုဂ္ဂိုလ်ကအာအဲ့လိုဆိုရလေအဲ့ဒီမြတ်စွာဘုရားကိုကျွန်တော်တို့ညီမတို့
ဖူးမြော်ခြင်းလိုပါတရားနာခြင်းလိုပါပူဇော်ခြင်းလိုပါကျွန်တော်တို့ဒီမှာတို့နေအင်အရောက်နေရအရောက်ပိတ်ဆောင်ပေးစီတို့ပါတယ်ပိတ်ဆောင်ပေးပါတရားကျတော့ပိတ်နေဘုရားခေါ်တယ်လို့မတုံတော့အဲတော့နာယူဖူးမြော်ပူဇော်လိုလက်ခေါ်စီအညာလွန်ထူးခြားမြတ်မတ်လူဤကုန်ကုန်ကြီးတဲ့ပုဂ္ဂိုလ်များနာယူခြင်းတဲ့ပုဂ္ဂိုလ်တွေဖူးမြော်ခြင်းတဲ့ပုဂ္ဂိုလ်တွေပူဇော်ခြင်းတဲ့ပုဂ္ဂိုလ်တွေပင်ဆောင်စီအပ်တဲ့အပင်ဆောင်ခိုင်းအပ်ခိုင်းထိုက်တဲ့ကြောင့်ဂုံနဲ့ဒါတော့ဂုံရဲ့တရားပုဂ္ဂိုလ်ထီပြောတာပေါ့ဗျာတခါအချင်းစိတ်ပါရှိတဲ့ယဟန်ရှင်လိုမိသူမဆိုပေါ့တစုံတယောက်ကပြောတယ်ဘယ်သူများတကယ်တော်တာဗျဘယ်အရှင်မြတ်ကလည်းဘလို့တော်တာဗျအာဥပ္ပဒုကလည်းဘလို့ကိုတော်တာဗျဘလို့တောင်းတာရှင်ကလည်းအရှင်စိတ်ကလည်းတိတ်ကြည်ဆုံးနေကြအတိတရားလည်းကျဲဝကျဲဝတည်းဗျပညာပညာစသည်ဖြင့်ပြောပြတဲ့အခါသူနဲ့မတွေ့ဘူးတဲ့အဲ့ဒီဂုံပိုင်ရှင်ပုဂ္ဂိုလ်ကိုမတွေ့ဘူးတဲ့သူကအာအဲ့ဒီပုဂ္ဂိုလ်ကျွန်တော်တို့သိတွေ့ကြနာဘောကျွန်တော်တို့တို့လည်းကျိုးဆောင်ပေးပါဦးခင်ဗျပြင်ခေါ်ပေးသမ်းပါဦးကျွန်တော်တို့လည်းတရားနာခြင်းလို့ပါဖူးမြော်ခြင်းလိုပါပူဇော်ခြင်းလိုပါကုသိုလ်ပွားခြင်းလိုပါအဲ့တော့ဒီကုတကပင်ခေါ်အပ်ပင်ခေါ်စီအပ်ပင်ခေါ်စီထိုက်တဲ့ကြောင့်လေဂုံဒါတော့ပုဂ္ဂိုလ်အနေနဲ့ပြောတာဂုံရဲ့တရားပုဂ္ဂိုလ်တရားအနေနဲ့ကြတော့တိလများဗျာတကယ်စွမ်းတာသူတားရှိရင်လောကီလောကုတ္တကိစ္စအရောအခုပြည်တာအကုန်ပြည်တာလုံချုံရေးကိစ္စကောင်းမြတ်တဲ့ကောင်းကျိုးရရေးကိစ္စအကုန်လုံးအကုန်အပြည့်အစုံကောင်းတာအကုန်လုံးတည်ကြတာဗမာရင်းများဗျာတကယ်ဖြစ်ခြင်းလို့ချင်းတကယ်ကိုဆုံးအားဖြင့်အဝေါ်စီအကောင်းလောက်ရတာဗျဝိပဿနာပညာများဗျာကိုယ်တဏ္ဏဖြစ်တာလေဆိုရင်တကယ်အဝေါ်စီအကောင်းလောက်ဆွာအားဖြင့်အများကြီးရအောင်ဆွမ်းဆောင်နေကြဗျာအစတည်ခြင်းတကွာကွာပြောတော့ကိုယ်တဏ္ဏမဒါနရတဲ့ပင်မရရမလို့ရသေးတဲ့ပုဂ္ဂိုလ်သီလရတဲ့ပင်မရရပါမှန်ဖြစ်ရသေးတဲ့ပုဂ္ဂိုလ်သမารိဝိပဒနာဘာဝနာဆောအမေမေရရပါမမလို့ရတိကျပုဂ္ဂိုလ်ကဒါဆိုကျွန်တော်လည်းအဲ့ဒီဟာဒီသိလို့ရင်လားကျွန်တော်ကလည်းအလှလုံးလေးလေးပြောပြပါဦးခင်ဗျဒီကရှင်းကျင်ပုံလေးပြောပြသွားဦးခင်ဗျသမာဓိပွားပုံလေးကြီးလည်းနီးရအောင်ပြောပြပါဦးခင်ဗျဝိပဒနာပွားများအောက်ထုတ်ပုံလေးလည်းနီးရအောင်ပြောပြပါဦးခင်ဗျအဲ့ဒီဂုံတွေကိုကျွန်တော်တို့သိလို့ရင်ပါတယ်ဂုံလိုခြင်းတဲ့ပုဂ္ဂိုလ်တွေကအခေါ်ခန့်အပ်တဲ့ကြောင့်ကိုယ်စီရောက်အောင်အခေါ်ခန့်အပ်အခေါ်ခန့်ထိုက်တဲ့ကြောင့်ဂုံလို့ခေါ်တာပါတရားအလုံးကိုအကုန်လုံးဂုံခုနမလဲဂုံပဲကိုယ်လဲဂုံပဲနိဗ္ဗာန်လဲအဲ့ဒါတွေကိုရခြင်းနဲ့တရားတော်ဘာမြတ်တရားတွေအလုံးဟာခုံးနေပြီပါလေရ။ဒါကြောင့်နာယူဖို့မျိုးပူဇော်လို့လည်းခေါ်စီအညာရွန်ထူးခြားမြတ်လူဤခုံး။တည့်ရဲဆိုရင်တော့အာငါကျွန်တော်ညီမတို့နှလုံးအိမ်မှာလာပြီးကြွားရောက်တရင်သုံးပါဦး။ဥတီလာကျွန်တော်တို့ညီမတို့နှလုံးအိမ်မှာကြွားရောက်ပြီးတရင်သုံးပါဦး။ဥတမရီကျွန်တော်တို့ညီမတို့နှလုံးအိမ်ကြွားရောက်ပြီးတော့တရင်သုံးပါဦး။ဥပဒနာပဒနာနဲ့ပြည့်လို့ပါဒီလိုမဲ့တရားဖို့တရားရဲ့အကြောင်းရင်းဖြစ်တဲ့ဝိပဒနာနေ့မှာမတွေ့ရရင်ကျွန်တော်တို့ကျမတို့ညရရောက်တော့မပေါ့ကျွန်တော်တို့ကျမတို့နှုတ်အင်းလာပြီးတော့ကြောက်ရွံ့တရင်သုံးပါဦးအဲ့လိုတခုတကရောက်အောင်စွမ်းဆောင်ရတာဖြစ်တဲ့ကြောင့်လေဂုံပေါ်ပြပေါ်လွန်တစ်ထည့်ပေါ်လွန်အောင်ပြောရင်တော့နာယူဖူးမျောပူဇော်လို့လက်ခေါ်စီအညာလွန်ထူးခြားမြတ်မလူဤခုံတတိပညာကရင်ဆွဲပါတိုးတာလူဤခုံဟုတ်တယ်တတိကခုနပါလာတရားလေခုံကဖြစ်စည်းတဲ့ခုံကပိတ်ဆို့တဲ့ကိလေသာတွေပေါ့အလွန်နိုင်တဲ့တရားကိုတတိဆိုတာကပညာဆိုတဲ့ဉာဏ်ကဒုက္ခကိုအနိုင်ယူနိုင်တဲ့တရားလွန်မောနိုင်တဲ့တရားကိုတကယ်ခုံပြတ်တာကဒုက္ခကြောင့်မဟုတ်ဘူးဗျ။တကယ်မျက်နှာပြတ်တာကဒုက္ခကြောင့်မဟုတ်ဘူးဗျ။ကိလေသာကြောင့်ဗျ။ဒုက္ခကလည်းကိလေသာနဲ့တွဲမှတကယ်ဆွာတာပါဗျ။
ตติเนกิริตาคว้าปิคว่ตะละยะทุกขะกะญาออมาเตตบอก้องเนยะอะชุกะอายุงเพียงแลเปิดายะเตียะดูโบญณะเป็ดอองคงเป็ดอองลุเตตะกิริตาโออนายุลมโณนัยเนตติจองยะละเดปัญญาก่อเดญาณะทุกขะอะบอมาอนายุลมโณนัยလူတွေမျက်နှာပြက်တာတကယ်တော့ဒုက္ခကြောင့်မဟုတ်ပါဘူးကိလေသာကြောင့်ဩအရိယာပုဂ္ဂိုလ်ကြီးတွေလည်းဒုဝဗေယဟနာပုဂ္ဂိုလ်ကြီးတွေလည်းကိတ္တာလုံးဝမရှိတော့ဘူးလေအလုံးပယ်ပြီးခန္ဓာရှိသေးရင်ဒုက္ခရှိတာပေါ့ဗျာခန္ဓာရှိသေးရင်ဒုက္ခရှိတာပေါ့ဟောတိတ္တမထေရောယောထံသမားကရိုက်တဲ့အခါမှာတစ်ချင်းမမျက်နှာပြက်ပေါ့ဒီလေဘယ်စိထိုးတော်မလဲကိတ္တာပါရှိမှမရှိတော့ပါဘူးဒုက္ခတော့ရှိတာပေါ့ရိုက်တာကိုရိုက်တာရိုက်တာမှနောက်ပဲဆုံးပြိဋ္ဌာန်ရောက်ပြီချင်းရိုက်တာဒီတရားနေပဲပြိဋ္ဌာန်ဆံရတယ်ဆိုတော့ခန္ဓာကြီးတော့ဒုက္ခရှိတယ်ကိလေသာမရှိတော့မျက်နှာလုံးဝမပြတ်တော့ဒါတိဒီတိုင်းပဲရဟန္တာကြီးများကြတော့ဒါတိဒီတိုင်းပဲသောရာနေတို့လည်းမျက်နှာကဒီတိုင်းပဲ။ကောင်းလာနေတို့လည်းမျက်နှာဒီတိုင်းပဲ။ဓာတိ။သောရာရလည်းမျက်နှာကဒီတိုင်းပဲ။ကောင်းလာရလည်းမျက်နှာကဒီတိုင်းပဲ။လာရိုက်လည်းမျက်နှာကဒီတိုင်းပဲ။ပူဇော်လာလည်းမျက်နှာကဒီတိုင်းပဲ။အဲရောမျက်နှာပြက်တာတကယ်တော့ကိလေသာကြောင့်ဗျ။ဒုက္ခကကိလေသာနဲ့ခွာထားရရင်မျက်နှာမပြက်ပါဘူးဗျ။အဲရောသူတော်ကောင်းကြီးများနေမကောင်းအထမကောင်းဖြစ်ရင်ဥပဒနာရှုကြနေနိုင်ရတယ်ဆိုလေအဲ့ဒါပါပဲကြဒုက္ခရှိနေတဲ့ကိလေသာကိုတတိမြင်တင်းတင်းကြပ်ကြပ်ခွာပြီးတော့ထားတဲ့အခါကျတော့ဒုက္ခကြောင့်မျက်နှာမပြည့်ဘူးလေရှုလို့ပြောလို့ရတယ်ညီချင်းတွားချင်းဘာမှမလုပ်ဘူးလေဘာမှဖြစ်ဘူးလေဒါကြောင့်တတိပညာကိုင်ဆွဲပါတိုးရလူဤကုန်တတိကကိလေသာကိုအနာယုလွန်မုန်းနိုင်တယ်ကိလေသာကလည်းတပြည့်စုံတိတ်ကြောက်တယ်ဆိုပဲ။ဉာဏ်စရဲ့ပညာကဒုက္ခအပေါ်လုံးမုန်းနိုင်တဲ့ဒုက္ခဆိုတာကလည်းဉာဏ်ကိုတော့ဆရာတင်တယ်ဆိုပဲ။ကျွန်တော်ရှုပါခင်ဗျာကျွန်တော်ရှုပါခင်ဗျာကျွန်တော်တပည့်ပါခင်ဗျာကျွန်တော်တပည့်ပါခင်ဗျာပညာကကျွန်တော်ဆရာပါခင်ဗျာကျွန်တော်ဆရာပါခင်ဗျာအဲ့လိုအရှုကအာရုံပြောင်းလဲပေးပါတယ်။အဲ့တော့ဂုံတိုးတာကတတိပညာကံမတိုးမှာပေါ့။တတိပညာကိုင်ဆွဲပါတိုးရလူဤကုန်ရုပ်ကိုယ်မေးအေးဝေစုလေးတွင်အေးဝတ္တယူရမှမြဲစွာတတိထုံလူဘဝမှာဝေစုလေးခုရှိပါတယ်ရုပ်ကိုယ်မေးအေးရုပ်တဲ့ဝေစုကိုလောဘကပေးတယ်ပူတဲ့ဝေစုကိုဒေါသကပေးတယ်ငေးတဲ့ဝေစုကိုမောဟကပေးတယ်တတိပညာဥသိတဲ့တတ္တပညာစတဲ့တရားတွေကတော့အေးတဲ့ဝေစုကိုပေးတယ်တတိကကိတ္တာကိုပူလောင်အောင်လုပ်တဲ့ကိတ္တာတို့ဖယ်ရှားပေးနိုင်တာဆိုအေးအေးဝေစုရတော့ပေါ့ဗျဒါကြောင့်သီလသမารိဝိပဿနာပညာအတူအချင်းကောင်းမှုဆောင်အားလုံးဟာပဲအေးတဲ့ဝေစုတွေကြီးပဲအဲ့ဒီအေးဝေစုကိုရရမှာဖြစ်တဲ့ကြောင့်ရအောင်ယူရမှာဖြစ်တဲ့ကြောင့်တတိကိုတော့မြင်မြဲကြံထားပါရှုပ်ဘူးငေးအေးဝေစုလေးပြင်အေးကိုတာယူရမှာမြဲစွာတတိထုတ်ဒုက္ခများစွာကိလေသာသိုးရနိုင်မှလူဤကုန်ဒုက္ခနဲ့ကိလေသာဘဝရဲ့အတိုက်ခံရင်းမရောက်အဲ့ဒီပေါ်မှာအနာရောလွန်မုန်းနာလောက်အားပါရဆိုမှလူရဲ့ဂုံနဲ့ဗျာကုသိုလ်လုပ်တယ်ဆိုတော့သူတို့အပေါ်မှာအားပြန်စိန်ခေါ်နာလောက်အားပါတဲ့ကုသိုလ်လုံးမှာကုန်ရှိတဲ့ကုသိုလ်တွေဗျာသဘောနိဗ္ဗာန်ရှိဥတည်ပြီးတော့မှဒုက္ခကိလေသာစိန်ခေါ်ပြီးလုပ်တဲ့ကောင်းမှုဖြစ်မှတကယ်ကုန်ရှိတဲ့ကုသိုလ်တွေဗျာကုသိုလ်အားလုံးဟာသူရဲ့ကုန်နေပါပဲဗျအဲ့ဒီကုသိုလ်မှလည်းအထူးအဖြစ်တော့သဘောနိဗ္ဗာန်ရှိဥတည်တဲ့ကုသိုလ်ကမှတကယ်ကုန်အစ်စ်ဖြစ်ပါဗျာကိုယ်စီမာတာတွေ့အောင်ရှာဒူရာလူဤကုန်ကုန်လို့ခြင်းဘေးကိုဖွဲ့မရှာနဲ့ဘုရားစီမာမလက်ပြမတောင်းနဲ့ကိုယ်စီမာတွေ့အောင်ရှာသာသနာကျင့်စဉ်အချို့ဖြစ်တဲ့
အကြီးကျယ်ဆုံးပြည့်တဲ့တတိကိုစိတ်အစီမှာဖြစ်ပေါ်အောင်လုပ်ကုန်နေပေါ်လာလိမ့်မယ်ကိုစီမာတာတွေ့အောင်ရှာထူတာလူဤကုန်ကောင်းဖို့ဆိုတဲ့ကုန်ရကိုစီရဖို့ထိုးရလဲမြတ်ဗုဒ္ဓရဲ့အရဟံစတဲ့ကုန်တော်အကုန်တော်တွေကသူနဲ့ဆက်ကတဲ့ကုန်ဒီပွဲတွေတခုမှမပါဘူးနော်ကိုစီရဖြစ်ခြင်းကြိုးစားအားထုတ်ဖို့ရလာတဲ့ကိုယ်အစွမ်းနဲ့ရတဲ့ခုံးကြီးပဲဗျ။အဲ့ဒါကိုနတ်လူကမတတ်တော်ရရမပူဇော်ဘဲမနေနိုင်တော့ကုံတော်တွေရွရွပြီးတော့ပူဇော်ကြချီးကျူးကြတာဗျ။ကုံတော်ကတော့ဘုရားရှင်ကိုယ်တော်နဲ့ပြုထားတဲ့ကုံတွေဗျ။ကုံတွေကတော့ဘုရားရှင်ကပြုထားကြ။နတ်လူကမတတ်တော်ရရကုံပြုတာမဟုတ်ဘူးဗျ။ပူဇော်ကြတာဗျ။ချီးကျူးကြတာဗျ။ပူဇော်ကြတယ်။အဲ့ဒါကုံပြုကြနဲ့ချီးကျူးတာတခြားစီဗျ။ကုံပြုတာကိုယ်အလုပ်ဗျ။ချီးကျူးတာသူများတွေအလုပ်ဗျ။ပူဇော်ကြတာဒီများတွေလောက်ပြဒါကြောင့်ကိုယ်စီမာတာတွေ့အောင်ရှာထူတာလူဤခုတ်ဒါကြောင့်ကိုပြိတ္တဘုန်းတော်ကောင်းနေမှာဒါနခုတ်မပေါ်နိဗ္ဗာန်တိကျေကျေကျေနဲ့ဒါနခုတ်ဥပ္ပတိလခုတ်မေတ္တာစတဲ့သမာဓိခုတ်ဝိပဿနာပညာခုတ်တတိခုတ်နေရှာလိုက်တာနောက်ဆုံးဟုတ်တယ်ကိုယ်စီမာပဲတွေ့ပါလေကိုယ်စီရပဲဖော်ထုတ်ရတာပါဟုတ်တယ်ယရနာသုံးပါးထံကဓာတ်ကောင်းကိုကိုးလိုက်မယ်ဆိုရင်ဟောဒီခန္ဓာကြီးကဒုက္ခထုတ်ပင်ပညာတော်လည်းပဲကုသိုလ်ဗန္ဒိုက်ကြီးဖြစ်သွားတယ်ဗျာကုသိုလ်ရဲ့ဂုံတွေဒီနေ့ကဘလောက်ထုံးอยู่ထုံးอยู่မကုံနိုင်မခန်းနိုင်မယော့နိုင်အဲ့တော့ကုသိုလ်ရပါအလွန်ကျွဲဝတဲ့ခန္ဓာကြီးတစ်ခုရထားတာဗျာရွှေနဲ့စက်ပြီးဝယ်ထားရတဲ့ခန္ဓာလို့ပြောရင်ဖြစ်ပါတယ်ဗျာယရနာသုံးပါးနဲ့တန်တဲ့တိတ်ကုတုကံကိုရွှေနဲ့တန်တဲ့ရွှေနဲ့တင်စားပြီးတော့ပြောတာဗုဒ္ဓသာသနာနဲ့ထိုက်တန်တဲ့အတိတ်ကုတုကံကိုရွှေနဲ့တင်စားပြီးတော့ပြောတာအဲ့ဒီရွှေကုတုကံကြောင့်ရလာတာဖြစ်တဲ့ကြောင့်ဒီခန္ဓာကြီးဒုက္ခတုံးကြီးဖြစ်ပေမဲ့လို့လည်းပဲလူရှင်တည်းများဂုံကောင်းတွေထောက်ယူနိုင်တာဖြစ်တဲ့ကြောင့်ကုတုပန်တတ်ကြီးတဲ့ကြာရီလိုက်ဆိုကြမယ်မိမိတိယာသင်္ချာစွာပြတာလူဤခုံသက္ကာလောကရေရပါမေတ္တာလူဤခုံမြင့်မြတ်လူကသီပူရထူလာလူဤခုံနာယူဖူးမျောပူဇော်လိုလက်ဟောစီအညာဝန်ထူချမြင်မာလူဤခုံတတိပညာတိုင်းစေပါတိုးရာလူဤခုံရှုပ်ပူငေးဤဝေစုလေးတွင်အေဟုသာလူရမမြဲစွာတတိထုံဒုက္ခများစွာကိလေသာသိရနိုင်မလူဤခုံကိုစီမာတာတွေ့အောင်ရှာထူတာလူဤခုံမိမိတိယာသင်္ချာစွာပြရာလူဤခုံသက္ကာလောကရေရပါမြတ်တာလူဤခုံမြင့်မြတ်လူကဒီပူရထူလာလူဤခုံအာယုဖူးမျောပူဇော်လိုလက်ဟောစီအညာလွန်ထူးချမြင်မာလူဤခုံတတိပညာတိုင်းဆွဲပါတိုးတာလူဤခုံရုပ်ကိုငေးဤဝေစုလေးတွင်ဧဝတာဧဝတာလူရမလူရမရေ
ွဲစွာတတိထုံဒုက္ခများစွာဒုက္ခများစွာကိလေသာကိလေသာသုဒ္ဒနိုင်မလူဤကုန်သုဒ္ဒနိုင်မလူဤကုန်ဝိသီမာတာဝိသီမာတာတွေ့အောင်ရှာတွေ့အောင်ရှာသုဒ္ဒလူဤကုန်ဒါဆိုရင်ခုနအပ္ပမရိနလံပါရီသားဆိုတဲ့တရားမှာမမေ့တဲ့တတိမလျောတဲ့ဝိရိယမပေါ်တဲ့သမာဓိမစားတဲ့ညာလိုအပ္ပမရလမ်းစဉ်လေးချက်ပိဋကသုံးပုံကျင့်စဉ်အားလုံးတွေအချုပ်အဲဒီမှာတတိဝိရိယတတိလည်းမကောင်းဝိရိယလည်းမရှိတတိရလည်းမရှိဝိရိယလည်းမရှိဆိုရင်ဘာမှပြီးမလာဘူးတဲ့လူဘဝမှာကုန်သွားခြင်းပြီးသွားခြင်းပြီးလာခြင်းသုံးချက်ကိုဗျပြီးလာမှာဂုံပေါ်မှာဟောဗျဂုံသွားတယ်ဆိုဘာဂုံမှမရပါဘူးဗျပြီးုံသာပြီးပြီးတော့မပြီးပြန်တော့လဲဂုံလေးပြည့်စုံအောင်ပေါ်မလာပါဘူးဗျပြီးလဲပြီးပြီးလဲပြည့်စုံမှာဂုံလေးဆိုတာပေါ်လာပါလေဗျအဲတော့တတိယလည်းမရှိဝရိယကလည်းမရှိဆိုရင်တတိမပါလုံးလကွာဘယ်ဟာတွေမှမပြီးဘူးဘယ်လိုမှမနေရပြည့်ရလို့မရှိဘူးအချိန်တားဖြုံးပြနေတာငေးလို့ငိုက်လို့ပါတယ်အချိန်ဖြုံးလို့အဲ့လိုနေတော့အဲ့လိုအချိန်ဖြုံးတဲ့ပုဂ္ဂိုလ်အချိန်ကို၎င်းကုံအောင်ဖြုံးနေတဲ့ပုဂ္ဂိုလ်များကိုလူဖြင်းလို့လည်းခေါ်ပါတယ်လူအားလို့လည်းခေါ်ပါတယ်လူဖြင်းလူအားများကုံနဲ့ဝေးပါတယ်အဲ့ရတတိမပါလုံးလကွာဘယ်ဟာတွေမှမပြီးဘူးအချင်းသာကုန်ပြီးတော့ဘာမှမမေ့ရရပြရပြီးတာမရှိပါဘူးတဲ့လောကကိစ္စလေးတောင်မှပြီးကြည့်တာမမေ့ရရပြရမရှိပါဘူးတခါတတိမပါလုံးလမှပြီးပါတော့လဲမပြီးဆုံးဝရိယတော့ရှိတယ်သို့တော့တတိယအားနဲ့တဲ့တတိယအားနဲ့တော့ရုံညာအောင်အောက်တန်းချအောင်လုပ်တဲ့ကိရိယာသာဘယ်နိုင်မလဲဗျာဝရိယတသနဲ့ချိုးစားတော့ဤတင်တာတော့ပြပါတယ်ဓမ္မလည်းပြအောင်လို့စားနိုင်တယ်သိက္ခာသုံးပါးပြည့်စုံတဲ့ဂုံပေါ်အောင်ဒါမစားနိုင်တာဓမ္မလည်းချက်ထားလည်းပြအောင်လို့ချက်နိုင်တယ်ဒါနသီလဘာဝနာဂုံပေါ်အောင်ဒါမချက်နိုင်တာဂရိထင်းလည်းပြအောင်လို့ချိန်နိုင်တယ်ဒါနသီလဘာဝနာပြည့်စုံတဲ့ဂုံပေါ်အောင်ဒါမချက်နိုင်တာရုံအလုံးလုံးလည်းပြအောင်လို့ရုံလုတ်တတ်တယ်ဒီကသမာဓိဥပဒနာခုံပေါ်အောင်တော့မလုပ်နိုင်ဘူးပေါ့ခြေရောင်းရင်လည်းပြီးအောင်တော့ရောင်းတတ်တယ်ပဆံရောင်းလို့တော့ရောင်းတတ်တယ်ဒါနသီလဘာဝနာခုံပေါ်အောင်တော့ပြီးဆုံးအောင်တော့မရောင်းတတ်ပြီးတော့ပြီးတယ်မပြီးဆုံးဘူးဆိုရင်အားလုံးပြီးသလွယ်တဲ့ပြီးသလွယ်ဆိုရင်လည်းခုံမပေါ်ပါဘူးတဲ့ဒါကြောင့်သတိမပါလုံးလမှပြီးပါတော့လည်းမပြီးဆုံးအဲ့လိုကောင်းအောင်သာကောင်းအောင်သာဖြုံးနေတဲ့ပုဂ္ဂိုလ်ရဲ့ပြည်သာပြီးပြီးတော့မပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့ပြည်သာပြီးမပြည့်စုံတဲ့ပုဂ္ဂိုလ်မျိုးကတော့လူနလို့လည်းခေါ်တယ်လူညံ့လို့လည်းခေါ်ပါတယ်ခုနအချင်းဖြုံးနေတဲ့လူကြတော့လူဖြင်းလို့လည်းခေါ်ပါတယ်လူအလို့လည်းခေါ်ပါတယ်ပြီးတော့ဒီတဲ့ပြီးသလွယ်ကြီးပဲသမင်းကိုပြီးသလွယ်ပဲစားတတ်တယ်ဆိုရင်လူအလူညံ့တဲ့မှာပါပါတယ်ရောအလုတ်ကိုပြုံလောက်ပဲလုတ်တတ်တယ်ဒီကသမာဓိဥပဒနာပုံထဲရောက်လုတ်တတ်ဘူးဆိုရင်လူအလုံးနာဖြစ်မှာပါတော့ခုံနေပေါ်မလာလို့ပါခုံပေါ်မှာလူလှဖြစ်မှာဘူးရဒါကြောင့်အဲ့ဒီပုဂ္ဂိုလ်များကြတော့ဒုက္ခများစွာကိလေသာလွှမ်းမှာဖိပြဆက်ဆက်တုံအချင်းဖြုံးနေတဲ့လူရဲ့ပြုံတာပြီးပြီးတော့ပြည့်စုံအောင်မလုပ်နိုင်တဲ့လူရဲ့အဲ့ဒီအပေါ်မှာဒုက္ခကိလေသာလွှမ်းစီပြီးတော့မျိုးဆက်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 တုံးနေရတယ်ခုနကစကလုံးလေးကဒုက္ခများစွာကိလေသာသိုးတာနိုင်မလူဤခုံဘောဗျာ။ဟောကြောင့်ဂုံမပေါ်တဲ့အတွက်ဒုက္ခများစွာကိလေသာလွှမ်းကဖိပြဆက်ဆက်တုံးအချင်းဖြုံးနေတဲ့လူအချင်းဖြုံးတဲ့လူကိုလူအလူဖြင်းတော့ခေါ်တယ်။လောက်တော့လောက်တယ်ပြီးရောမြတ်တာလောက်တယ်ဂုံပြီးဆိုအောင်မလုပ်ဘူးဆိုတဲ့လူသူ့ကိုယ်တော်လူနာလူညံ့လို့ခေါ်တယ်အဲ့ဒီပုဂ္ဂိုလ်အပေါ်မှာအဲ့ဒီနှမျိုးအပေါ်မှာဒုက္ခများစွာကိလေသာလွမ်းပါပြည့်ဆက်ဆက်တုံတခါ
ပတိတွဲကလုံလမပြီးလာတိုင်းပင်ခုံပြည့်စုံတတိနဲ့ဝရိယတွဲမိသွားတယ်သူတို့ကတွဲတော့ကိတ္တတာနိုင်သွားပြီပေါ့ဗျာတတိတွဲကလုံလမပြီးလာတိုင်းပင်ခုံပြည့်စုံဓမ္မစားတယ်ဓမ္မစားလို့ပြီးရောသီလသမာဓိပညာပြည့်စုံတဲ့ခုံပေါ်လာပါတယ်ဓမ္မချက်တဲ့ပြီးအောင်ချက်တဲ့ဓမ္မချက်လို့ပြီးတော့ဒါနသီလသမာဓိဝိပဿနာခုံအစုံပေါ်လာပါတယ်ရုံအလုံးပြီးအောင်လို့လိုက်တယ်ပြီးတာနဲ့သီလသမားတွေဝိပဿနာပြည့်စုံတဲ့ကုန်နဲ့ဒါတွေတွဲပါလာပါတယ်ဈေးရောက်နဲ့ပြည့်စုံအောင်ရောင်းလိုက်တဲ့အတွက်ဒါနသီလသမားတွေဝိပဿနာပြည့်စုံတဲ့ကုန်နဲ့ဒါလည်းပါလာပါတယ်ဟုတ်တယ်ပိုက်ဆံလောက်ကိုလူလူရလတ်လို့လုံနေလို့ရှိရင်ဧည့်သည်ကြီးဗျာသူတို့ကအမျက်နဲ့မှမဟုတ်ပါဘူးလူရလတ်ကကောင်းမှုပါလူရဲ့ရလတ်လူရဲ့ခုံအစ်စ်ကကောင်းမှုတရားအဲအောင်တတိတွဲကလုံလမပြီးလာတိုင်းပင်ကုန်ပြည့်စုံဆင်းရဲအပူအနာယူကသို့တာကိုနိုင်ကောင်းတာပိုက်ကြံ့ခိုင်လူဤခုံအဲ့လိုသစ္စာသုံးပါးပေါင်းဝဲအောင်ကုသိုလ်ပေါင်းဝဲအောင်လုံနိုင်ပြီဆိုရင်တော့ဒုက္ခဝင်လည်းနိုင်ပြီကိလေသာဝင်လည်းနိုင်ပြီသိုးတွေနိုင်ပြီအသောနိုင်တော့အကောင်းတွေပိုင်မှာပေါ့လောကီလောကုတ္တရာအကောင်းတွေအစဉ်စဉ်အစဉ်စဉ်ပိုင်သွားမှာပေါ့ဆင်းရဲအပူအနိုင်ယူပါသို့တော်ကိုနိုင်ကောင်းတာပိုက်ကြံ့ခိုင်လူဤခုံပြတော်ကုဏစကားလေးပြန်ထည့်လို့ရလဲကိုစီမာတာတွေ့အောင်ရှာထူးတာလူဤခုံခွန်လိုရင်တည်းဘယ်မှာသွားရှာဖို့မလိုပါဘူးတကယ်ဆရာရလို့ရခဲ့တဲ့ကုံကလည်းငားတဲ့ကုံမဖြစ်ကောင်းဖြစ်ပါလိမ့်မယ်ကိုပိုင်ကုံတော့မဖြစ်နိုင်တော့ပါဘူးကိုပိုင်ကုံလိုချင်ကိုစီမာပဲရှာပါအပမာဒလမ်းစဉ်နဲ့ရှာလိုက်တာနေတိုင်းကုန်ရနိုင်တရားဒါကြောင့်ဘုဒ္ဓသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်အားလုံးဗိုက်ဆံရှာတာကုန်ရှိရှိရှာမယ်ကုန်ရှိအောင်ဗိုက်ဆံရှာမယ်ဒါနတိတ္တဘာဝနာပေါ်အောင်ဖော်ထုတ်နိုင်တဲ့ဗိုက်ဆံမျိုးကိုပဲရှာမယ်ပစ္စည်းရှာရင်ကုတ္တကုန်ပါအောင်ရှာမယ်ကုန်ရှိရှိဗိုက်ဆံရှာမယ်သာဝင်နေကိုကုန်ရှိရှိလုပ်မယ်ဒါနတိလဘာဝနာကုန်တဲ့ပါဝင်စေရမယ်ဇီဝရေးကိုကုန်ရှိရှိလုပ်မယ်ဒါနတိလဘာဝနာပေါင်းထည့်ရအောင်လုပ်ပေးမယ်ငါကတာဝန်ထမ်းတာကုန်ရှိရှိထမ်းမယ်တစ်ခါသုံးပါပေါင်းထည့်မှာကုန်ပေါင်းထည့်မှာရအောင်ထမ်းဆောင်ပေးမယ်ဩလာတော့လည်းကုန်ရှိရှိဩမယ်ဒီလသမารိဟုပဒနာတစ်ခါသုံးပါဖြည့်ရင်းနဲ့ဩမယ်နာလာတော့လည်းကုန်ရှိရှိနာမယ်ခုနဘုန်းကြီးဦးကြီးတို့လိုအဟံအဟံလောက်တာတောင်မှဂုံရှိရှိလုံမယ်။ကောင်းကြိုက်ချာလေးဂုံရှိရှိကဲအောင်လုံမယ်၊ကြိုက်ပြင်မယ်။အတိညာလည်းထဲမှာထည့်ပေးမယ်။အတိတ်ကုသိုလ်ကံကပေးလိုက်တာလဲဒါပဲဗျ။မချောနေတော့မချောနေတော့ကိုပြလည်းနောက်မဆုံးတော့ဂုံကောင်းကိုရအောင်ယူတော့အေးလာတယ်သူနောက်မဆုံးနေတော့ဒီကိလေသာဝင်နိုင်တဲ့တတိလက်နဲ့ကောင်းတဲ့တို့ကိုမြတ်ဗုဒ္ဓကအာမနောအဲ့ဒါကံပြီးတော့ရှင်းတူအောင်တလုံးတော့ဆိုပြီးတော့အလိုက်ထားကြဒါကြောင့်အဲ့ဒီကုံများကိုရကြပြီဆိုတော့အမြင့်ဆုံးကုံဖြစ်တဲ့တောဘုဒ္ဓကုံတိရဖို့တေချာတဲ့သွန်အားတွေပေါ့ဗျာတကယ်ကုံတွေပေါ့ဗျာနောက်ဆုံးပြီးတဲ့ခါကျတော့များတွေကဘာဒုတာဒုနဲ့ချီးကျူးကြအောင်ပါဗျာကိုကကုံပြုတယ်သူများတွေကမချီးကျူးပဲမနေများလို့သာဓုဘွဲတစ်စိမ့်နဲ့ချီးကျူးတယ်။သူများရဲ့သာဓုဘွဲတစ်စိမ့်ကလည်းနည်းနည်းနုံနုံဘွဲမှမဟုတ်ပဲ။ကိုကဒါနမလုပ်ဘဲမနေများလို့လုပ်တယ်။သူများတွေကသာဓုဘွဲတစ်စိမ့်နဲ့ချီးကျူးတယ်။အချိန်ပေါင်း3000လောက်ချီးကျူးရမှာ3ချိန်နဲ့ပေါင်းပြီးတော့အာအပြီပါအောင်အာရပါရသာဓု3ချိန်ခေါ်ပြီးတော့ချီးကျူးတယ်။ပူဇော်တယ်။ဒါရောက်သူကချီးကျူးကြရှင်ကိုယ်ကတိလကျင့်သုံးတဲ့ဥပုသ်ဆောင်တဲ့သူများတွေကရှင်ရင်သာဓုခေါ်ပြီးတော့ရှင်းစုတဲ့ဘယ်သူမှမရှင်းကျူးကျင်လဲနေတယ်ကိုကကောင်းကျိုးကတော့ရှင်းကျူးပါပဲရအလိုလုပ်တဲ့ကောင်းကျိုးတွေကရှင်းကျူးမယ်ခင်များလူတာဒီလောက်ကလေးရကျုပ်ပေးမှအများကြီးခင်များခင်များတန်အောင်လုပ်တာဟုတ်ခင်များခင်များတရားအားထုတ်တာအချိန်ပန်းလေးတွေအချိန်ပန်းလေးအားထုတ်ကျုပ်ကပေးရအများကြီးပေးမှခင်များအဲလိုစသည်ဖြင့်ကောင်းကျိုးတွေကအောပစီယာကောင်းလောက်အောင်ကောင်းကျိုးတွေပေးပြီးတော့ချီးကျူးပါလေမယ်ဂုံကိုယ်ကုန်နဲ့တူအောင်သာတတိရှိရတာနဲ့ရှိရတာကျိုးကြပါတဲ့ဗျဒါလေးလဲလိုက်ဆိုကြမယ်တတိမပါတတိမပါလုံလကွာလုံလကွာဘယ်ဟ
ဟာရမမပြီးခုံတတိမပါလုံးလာမဤပါတော်လည်းမပြည့်စုံဒုက္ခများစွာဣတိတာဝံသာဖြည့်ရဆက်ဆက်တုံသတိတွေကလုံးလာမဤလာတိုင်းပင်ကုန်ပြည့်စုံသင်ရဲ့အပူအနိုင်ယူပါဘုရားဝန်၌ကောင်းတာပိုင်ကြံ့ကြံ့လူဤကုန်သောတာဝန်၌ကောင်းတာပိုင်ကြံ့ကြံ့လူဤကုန်ကိုယ်စီမာတာကိုစီမာတာဖြေအောင်ရှာဖြေအောင်ရှာသုဒ္ဓလူဤကုန်သုဒ္ဓလူဤကုန်သတိမပါသတိမပါလုံးလောက်กว่าလုံးလောက်กว่าဘယ်ဟာရမမပြီးကုန်ဘယ်ဟာရမမပြီးကုန်သတိမပါသတိမပါလုံးလောက်มาလုံးလောက်มาဤပါတော်လည်းမပြည့်စုံဤပါတော်လည်းမပြည့်စုံဒုက္ခများစွာဒုက္ခများစွာဣတိတာဣတိတာလောကဖြည့်ရဆက်ဆက်တုံဣတိတာဖြည့်ဆက်တုံတိတွေကဣတိတာလောလမှာဒုက္ခမှာဤလာတိုင်းရှင်ကုန်ပြည့်စုံဤလာတိုင်းရှင်ကုန်ပြည့်စုံသင်ရဲ့အပူအနိုင်ယူပါဘုရားဝန်၌ဘုရားဝန်၌ကောင်းတာပိုင်ကောင်းတာပိုင်ကြံ့ခံလူဤကုန်ကြံ့ခံလူဤကုန်ကိုစီမာတာကိုစီမာတာဖြေအောင်ရှာဖြေအောင်ရှာဘုရားလူဤကုန်ဘုရားလူဤကုန်အားရောအေးရထိုင်ကိုပိုင်ကုန်လေကောအကြီးကျယ်ဆုံးဖြစ်ကြတဲ့နာသုံးပါးထံကပုဗ္ဗံတရဏံကိစ္စမြေတဏ္ဍံကိစ္စမြေစသည်ဖြင့်ဓာတ်ကောင်းနေကုကုပြီးတော့ဟဲ့ဒုက္ခသစ္စာထုတ်တယ်နင်တို့ကမိခင်လမ်းကြောင်းပေါ်တင်းမယ်ကွာမင်းတို့ကငါတို့ဒါနအဖြစ်ကြောင်းမလို့ကွာမင်းတို့ကတိလတကူတွေတို့နေပေါင်းပေါင်းပြီးတော့ထုတ်မလို့ဟဲ့ဓမ္မတိဆောင်အတကူတွေရအောင်တို့နေပေါင်းပေါင်းပြီးတော့ထုတ်မယ်ကွာငါတို့လက်ချက်ရောက်ရင်တော့မင်းတို့ရေကုန်ရှိတဲ့ပစ္စည်းပြမှာပေါ့ကွာအဲ့လိုကုန်ပေါ်အောင်ဖော်ထုတ်နိုင်တဲ့တတိမြဲမြဲကဲပြီးတော့ခေါ်အကြီးကျယ်ဆုံးဖြစ်တဲ့မေဖို့နိဗ္ဗာန်ရှိဥတေကြယုံပေါ့ဗျာဒါကြောင့်ကတ္တပုံညာတံပြုအပ်ပြီးတော့ကောင်းမှုရှိတည်၏ဖြစ်ကုန်ကတ္တပုံညာတံကိုယ်ကုန်ကိုယ်ရှာကိုယ်စီမာဟုကောင်းမှုတိုးကြောင်းတရားကောင်းကိုပန္နိတဘုရားအစရှိဝန်တော်ပညာရှိဘုရားကောင်းတို့သည်ပဒံတန်တိမေတ္တာနှလုံးဝလာဆုံးဖြင့်ရှင်ပြုံးစီတာကောင်းစွာမသွေချီးမွမ်းတော်မူကြလေကုန်တည်း။ဤတော်ရင်ကုန်ကိုရှာကိုမာတွေ့ဆိုတဲ့ဘဝတုံးချတရားချာနာကြတဲ့ဓမ္မတော်နာမင်္ဂလာနဲ့ကာမောဇောအမြတ်တရားတွေကြောင့်ဖေးရာဒုက္ခတင်လွယ်ခြင်းကြောင့်ကောင်းရိုးချမ်းသာများရှိပါတို့တည်းပြည့်စုံကြပြည့်လျင်ကျမ်းမာမာချမ်းညာတာအဘုဇ္ဇာဘဝအနှစ်တကယ်ကုံအစစ်တွေကိုကုံအကြီးကျယ်ဆုံးဖြစ်ကြရနာသုံးပါးနဲ့တွေ့ခိုက်ဆုံးခက်ခဲမှာခွန်ကောင်းကိုလက်လွတ်မခံပဲဘဝရာအလုံးကိုချုပ်ကန်ထားတဲ့တတိဆိုတဲ့ပင်မအချုပ်တရားကိုလည်းအလွတ်မခံပဲအမြဲကိုင်းပြီးတော့ဒီရှားရရှိတိုးပွားလာအောင်ကြိုးစားဖြစ်ခြင်းသူဆောင်အတုံနာလွယ်ကြလေတဘဝလုံးကုံရှိရှိသာအပြည့်နဲ့နေနိုင်ကြပြီနေနိုင်ကြပြီးဆင်းရဲခတ်တင်းလွယ်ခြင်းရာအသင်္ကတတဲ့နိဗ္ဗာန်မြတ်ကိုလွယ်ကူသောအချက်လည်းမြန်သောအတိဉာဏ်ဖြင့်အရဟတဘုဘောမျက်မှောက်ပြုလျက်ရလျက်နိုင်ကြပါစေကောင်းသတည်း